ကိုရီမင်္ဂလာပါဒီကြောက်ကသူတို့ဟောပေါ့နော်တရုတ်ပြည်မှာဒါသူတို့နော်ကြောက်ကိုကွာမယ်ပေါ့ခေါင်းမယ်ပေါ့နော်သူတို့အယောင်းမှလောက်တာဗျာနော်ကြောက်ကတော့သူတို့တန်ကြေးကြီးမဲ့သဘောပေါက်တော့ရှိကြပါတော့ဗောနော်ရှိတယ်သူတို့ဒါဈေးညှိနေကြတာဗောနော်သူကဒီဘက်ကိုမြန်မာနဲ့ကိုကရောင်းတာဒီဘက်ကအကိုကဝယ်မှာသူကနော်လက်ရှိကိုကြီးနဲ့ပေါ့ဝယ်မှာဒီဘက်ကမြန်မာနဲ့ကိုကသူလာရောင်းတာနော်သူရောင်းတာဗောနော်သူတခါတည်းအိမ်မှာနေသူကဝယ်မဲ့ကိုကလည်းကွန်တက်တာရှိပြီးသားတခါတည်းသူတို့ဒီကြောက်ကိုကွာဖို့ကြည့်ကြတာဗောနော်ဘယ်နေရာကွန်ကောင်းမလဲဗောသူအကောင်းဆုံးနေရာကိုရွေးချယ်ကြတာနေရာကိုကြည့်ကြတာဗောနော်ကြည့်ပြီးမှသူတို့ပြန်ပြီးတော့ဆုံးဖြတ်မှာဗောနော်အဲ့လိုပုံစံဗောနော်သူတို့ကြည့်နေပြီကြောက်ကိုနော်ရေစုပ်ပြီးတော့ဒါဘယ်နေရာကိုကွန်ကောင်းမလဲဗောနော်ကွန်ကောင်းရမယ်ဗောနော်နော်သူကတလုံးမလုံးတဲ့နှလုံးဒီလုံးမလုံးနဲ့သူကအဲ့ရအောင်ဒီခုနကသူလုံးဟိုအမဲကြောပဲသူကဟိုကိုကရောင်းတဲ့ကိုကအမဲကြောကတော့ပိုကောင်းတယ်တဲ့ညောင်အမဲကြောသုံးတယောက်လို့အမဲကြောကိုပိုကြိုက်တယ်ပိုလုံးတင်တယ်ပေါ့နော်အဲ့ဒါဆိုတော့ကွာမယ်ပေါ့နော်ဈေးကတော့နည်းနည်းညှိတော့မတည့်သေးဘူးသူတို့ဈေးကတော့ဆက်ညှိနေရပါနော်ပြန်လျှော့ပေးပေါ့အဲ့လိုမျိုးပေါ့ပြန်လျှော့ပေးတာပေါ့တလုံးလေးမှဆိုတော့နော်အလုံးကြီးကိုသူတို့ချာမှာကွာမယ်ဗျနော်သူတို့ကွာနေမယ်ပေါ့ကွာခေါင်းမယ်နော်ကဲဆက်ကြည့်လိုက်တော့ပါလို့ကဲကွာပြီဗျာနော်ဒီကွာကွာပြီဗျာနော်သူစကွာပြီတပေါက်ပဲစပေါက်ပေါ့နော်တစ်ချက်ပဲစကွာမှာပေါ့နော်တစ်ချက်တော့ပဲကွာပြီးသူအရင်ကြည့်မယ်သူကအနေထားအောင်နော်ကြောက်သားအနေထားဘယ်လိုလဲမစိုးဘူးတဲ့ဟိုကသူကွာနဲ့သူကသိရတယ်နော်ကွာဒီဝင်တာကဲသူချက်ကြည့်မယ်ပန်ရှင်းကြောက်ပန်ရှင်းချက်ကြည့်မယ်ကြောက်ကဲဖဲဖို့တော့ပုတ်ပြီဗျာအောင်နေဗျာနော်ဒါအရေးပဲကိုသလားဒါအရေးကိုဒါအရေးလက္ခဏာပဲနော်အရေးလက္ခဏာပဲအဲ့ဒါထပ်ကွာမှာဗျနော်ဒီကောင်ထပ်ကွာမှာသူဘေးကိုထပ်ပြီးတော့ချက်ချင်မချက်ဘေးကိုထပ်ကွာမှာအဲ့လိုလုံးပေါ့နော်ထပ်ကွာမှာနော်ထပ်ကွာတော့တော့ကြည့်လိုက်ရအောင်နော်ကွာတတ်တယ်ဗျာနော်သူတို့သိရနော်နေရအောင်တော့အရင်နေရောကျွမ်းနေဗျာသူပေါ့ပါပဲကွာသွားတယ်နော်အေးစီပဲချက်ချင်းပဲနော် on the spot ချက်ချင်းကွာသွားတယ်ဟုတ်နော်ပြီးပြီနော်ကြည့်ပဲကဲဘယ်လောက်ကွာထားလဲဘယ်လိုထပ်ကွာလဲကြည့်လိုက်မယ်အောင်လားမအောင်လားဆိုတော့အောင်နေပြဒီပုံစံတော့နော်လက်ကီးတော့ဖြတ်သွားပြီဗျာနော်ဒီတိုင်းရောက်အောင်ပါလုံးဝမြက်ပြီဒီတိုင်းဆိုတော့လက်ကီးဖြစ်ပြီတော်တော်ကြီးကြီးဖြစ်ပြီဗျာလက်ကီးတော့အောင်နေဆိုအဲ့ဒါပဲကွေး